နှစ်2556ခုနှစ်ကောဇာတက္ကရာ1384ခုနှစ်တောင်တကူလာဆန်းတရက်နေ့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်တောင်လေးလုံးတောင်ပေါ်ချောင်းစင်ရဒုက္ခပရိယတိစာသင်တိတ်နဲ့တတိယအကြိမ်ဖြစ်ဆင်ကျင်းပပြုလုပ်အပ်သောအခြေခံဝိပဿနာ10ရက်အလုပ်ပေးတရားစခန်းပွဲဤဒုတိယမြောက်နေ့နာနဲ့ခင်းပိန်အချိန်ကာလဖြစ်ပါတယ်ဒီနေ့နာနဲ့ခင်းပိန်အချိန်ကာလမှာသူတော်ကောင်းပေါင်းတို့နာကြမဲ့တရားဒေသနာကလောက်တဲ့နာကိုလောက်ရမှာဆိုတဲ့တရားပဲဖြစ်ပါတယ်။ဘာတရားပါလဲဗျာ။အဲ့တော့ဦးဇင်းတို့ဒီမှာတရားနာတွေချင်းချင်းဖြစ်နေတဲ့အတွက်ကြောင့်ဦးဇင်းတို့ဟောတဲ့အချိန်မှာဟိုင်းနဲ့မိုင်းနဲ့ဟောရတယ်ဆိုတာကနားလည်စေချင်တယ်သိစေချင်တယ်အဲ့ဒါကြောင့်လို့ဒီလိုဟောနေရတာတကယ်တော့ဦးဇင်းတို့နဲ့တူတက္ကရာမတွေကအတူတူနဲ့အတူတူပါပဲဘာမှထူတာမဟုတ်ဘူးနော်ဟိုဗမာပြည်ကလာပြီးတော့မှလာပြီးဟောတာလည်းမဟုတ်ဘူးနိုင်ငံတော်ဓမ္မဂရိကာကြီးလည်းမဟုတ်ဘူးဘာမှတတ်တာမဟုတ်ဘူးပဲသိတော့တောထဲမှာနေတာအဲ့လိုဆိုတဲ့အခါကျတော့တူတက္ကရာမတွေနဲ့အတူတူနဲ့အနူနူပဲရင်းရင်းနှီးနှီးပွင့်ပွင့်လင်းလင်းဆက်ဆံကြမှာပူကောင်းမယ်နော်အဲ့လိုဆိုတော့ဦးဇင်းတို့လည်းပဲတအားကြီးဒလိတစားကြီးကြောက်နေရမယ့်ပုဂ္ဂိုလ်လည်းမဟုတ်ဘူးပေါ့ဗျာအဲ့တော့ကြောက်နေရမယ့်ပုဂ္ဂိုလ်မဟုတ်ဘူးရင်းရင်းနှီးနှီးဦးဇင်းကယူသေးချင်းထက်ရင်းနှီးတာပိုပြီးတော့မှဦးဇင်းကနေပြီးနှစ်သက်တယ်အဲ့ဒါမလို့မေးရင်ဖြေကြရမယ်နော်ကြောက်မှာမဟုတ်ဘူးအတူတူပဲဦးဇင်းတို့လည်းတောင်ယူဒီမှာတို့တရားဓမ္မတွေကျွန်တော်ဆိုသေးတယ်ဗမာစကားလုံးပြီးသားအောင်မနဲ့ချစ်ချောက်ကုတ်ကပ်ပြီးတော့အရင်ဆိုင်ရင်လိုက်အောင်ဟောရတာဒီမှာတောင်ယူကိုအတူတူပဲဒီမှာတို့တရားဓမ္မတွေနဲ့အတူတူဖြစ်တဲ့အတွက်ကြောင့်ဒါအားကြီးလေးစားနေကုန်မလို့နော်ရင်းနှီးကိုလို့တယ်ဘာလို့တာလဲရင်းနှီးမှအဲ့ဒါမှလားဦးဇင်းတို့ကနေပြီးတော့ဗလင်ပေါ်မှာအော်တဲ့အတိုင်းဓာတ်ဒီအော်နေရတာမှတ်မိသွားစီချင်တဲ့စန္ဒနဲ့အော်နေတာနော်ဟိုက်လောက်တာလည်းမဟုတ်ဘူးထွိုက်လောက်တာလည်းမဟုတ်ဘူးအဲ့တော့မှတ်မိသွားစီချင်တယ်ကြံခဲ့စီချင်တယ်အလုပ်တစ်ခုလုပ်နေတယ်ဆိုတဲ့အချိန်မှာမိမိလုပ်တဲ့အလုပ်ငါဘာလုပ်နေတာလဲဒါသိဖို့လိုတယ်နော်မိမိအကြောင်းလဲမိမိသိဖို့လိုတယ်မိမိအလုပ်မိမိသိဖို့လိုတယ်အရေးကြီးဆုံးဖြစ်တယ်ဟောမှာလူရလို့ဖြစ်နေတဲ့အချိန်ကာလမှာမိမိဒီဘလို့လူလဲအရေးကြီးသိရဟုတ်လားဘယ်လိုလူလဲဘယ်နေရာမှာလဲဘာလို့သိမလဲအဲ့ဒီအချက်ကိုပြသိဖို့လိုတယ်ပြောသားပါလေနော်ဘယ်နေရာဘယ်လိုလူလဲဘယ်နေရာမှာလဲဘာလို့သိမလဲရေးတိုက်ကြည့်တယ်အဲ့တော့ဘလို့လူလဲလို့ဆိုတဲ့အခါကျတော့တို့ဟာသာသနာတွင်ကလူဘယ်လိုလူပါလဲဗျဘယ်နေရာမှာလဲဆိုဗုဒ္ဓသာသနာတို့ရဲ့ထုံးကားတဲ့နေရာဗုဒ္ဓသာသနာတို့ရဲ့ထုံးကားတဲ့နေရာဒီနေရာမှာလာပြီးတော့လူဖြစ်နေကြတာတို့နော်ဒါဆိုဘာလို့သင်တာလဲတရားလုံးသင်တယ်ပေါ့ဘာလုံးသင်တာလဲတရားလုံးသင်ပါဗျာဓမ္မနိုင်ငံသားဖြစ်ရတာသိက္ခာကောင်းဦးဇင်းတို့ဗုဒ္ဓဂါယာသွားတဲ့အချိန်မှာအိန္ဒိယနိုင်ငံဗုဒ္ဓဘုရားရှင်ပွင့်တဲ့နေရာဌာနကြီးပါပဲသို့တော့ AD 12ရာစုလောက်ကတည်းကအိန္ဒိယနိုင်ငံမှာဗုဒ္ဓဘာသာကြီးကွယ်သွားတာဗုဒ္ဓဘာသာကွယ်သွားတဲ့အချိန်ကကျတော့အိန္ဒိယနိုင်ငံမှာရှိကြတဲ့လူတွေဗုဒ္ဓတရားတော်နဲ့ယဉ်နှီးခွင့်မရကြဘူးတလူတရားလောက်အားထုတ်ပွားများဖို့မပြောနဲ့လူဖို့တန်းဖို့ပေးဖို့ကမ်းဖို့ဒါနကောင်းမှုတွေအပြည့်အဝပြုခွင့်မရသီလကောင်းမှုတွေလုံခြုံအောင်ထိမ့်သိမ်းဆောင်ရှောက်ဖို့အခွင့်အလမ်းမရဝါနာကောင်းမှုတွေလည်းပွားများဖို့အခွင့်အလမ်းမရဒါဗုဒ္ဓဘုရားရှင်ရဲ့ပွင့်တော်မူရာမျက်စိမှဒေသအိန္ဒိယနိုင်ငံကြီးတော်မှာဒီလိုဖြစ်နေတယ်ဆိုရင်အခြားနိုင်ငံတော့ပြောစရာမလိုဘူးနော်အဲ့တော့တို့မြန်မာနိုင်ငံမှာဗုဒ္ဓဘာသာလို့ဆိုတဲ့လူသားလာပြီးတော့ဖြစ်ချရတာဟာက
Can gone may be, name of the guy who's in your fire, can alone gone, Macon, black on it. Are gone on when local loaded, Yan gone away. The other thing is that I go on loaded. Okay, Yan gone loaded. I do to ya, the man in Amalelu labs it and not be we but the now, can level la video jump taking job. What aviation bueno muya ke Tadana will be ambito, Gile me suya. What aviation bring even San Bida now bay. Aviation bring even San Bida now. Nebon Maya Kala Dreamer. Diwasa K. Subidama. Yanda Ashimya Diga Nebidama. Santago opinion of Gizo, Yanda, or Tone K. Aviation Brine Van Sambido, Nick Naya. No? Edigan Nebidama, now Bay. Aviation Brine Van Sambide, now Nick Naya. Tayati, you, Yahandabe, Portuneke, Miakim, no? Now we are over aviation, Brine, Sambilo, Nebom, the town Maya, so the Kala, Dreamer Jado, Anagan, K, Tiludonja, Bakibalega, the town Maya, teacher, Moya, Era Nagan, K. Now we are saying that the Buddha aviation, Brine Van Sambilo, the town Maya, not town teacher, Toda Ban, Tagadan, Kando, K, Pakivale, Toda Ban, Tagadagan, Pore, K, Eddie Kema, no? Toda Ban, Tagadagan. Eddie now bring my jado, Buddha aviation, Brine Van Sambilo, Nippon, Natone, Naton Maya, Jama, Wibagana Mishibu. Yellow one out of Queen Lamisibu, Parmaro, Shinida. Do they have one in Biojada Lezo, Dana Gomune, Biojada, Pila Gomune, Biojada, Poana Gomu drew, same one Saja. The Mima Jean let the Dame, no? Hello, so there, Changa Jado, Eddie, my Buddha Vision, Brine Van Sambido, Nippon, Natone, Natongaya Jadema, Pakile, Dana, Pilake. Yes, I'm a little. Eddie Kit Kama, Buddha Vision, Tadanado, my Shinula, Shini the Lavia. Tabi Melo, Buddha Vision, Tadana, Shibi Melo, we but the now, Bibi Shiva. Shiva. Tadana Shini Bimeno. There, Dine, Nibona Tong Maya, Jola, the Chango, Gile, the Changa Jado. The ways are kick the job, young lady. Bakibale. The ways are kick. Natone, and Natongaya, a table. Natone, Natongaya, Mandanaki, Dilaki. Naton, Ngaya, Tonton, Jadema, the job, young Lela. The ways are kick. Bakibale. The ways are kick with a dinedy. Buddha Vision, Brine Van Sankeda, Blau Shibi Lesson. Never Natongaya, Mazen. Chomley Shikababi, Blausibile, not on my young as in a chom. Nayama, a Pubala Sunday the lesson, as in a chomley Sunday. Didn't kitty Yanda chit on Jinlu Yare kid. Sandago opinion young Jinlu Yare kid. Sunday opinion the Guri, now we don't Yahanda. On Jenaki, Yahanda Chin, you see on them, Hobene, San, a Benny, the good in it, 12 of Chin at the ball. Tadana, the joke, Yan Lela, Blue Lela, Eradon, Dine Keso, Uzeno, a Yanem do. Dine now bang and they will do down Vama Asa. They are Horeka, Yona Nababa, my second Zado. She don't allow Uturi Salani, hold on the Machina Doga. No? Yoga Bazaboshi and Na Bazaboshi Eddie. Kanda Burma, that the body Eddie. Teaching and say Bola Jar. No? Hello. The Natongaya and Edima, Natongaya Jola the net, the net, the Mandang and Bria did. But deep but dear, Galana would Jim as we.
56နှစ်တာကာလအတွင်းထဲမှာယန္တာဖြစ်သွားကြတဲ့ပုဂ္ဂိုလ်တွေကြီးတွေ့ကြည့်မယ်ဆိုရင်မူလမင်းကုန်းဆရာတော်တို့စွန်းလုံးဆရာတော်တို့ညောင်လုံးဆရာတော်တို့နောက်ပြီးတော့တေယီကူဆရာတော်ကြီးတို့မိုးကုတ်ဆရာတော်ကြီးတို့မိုးကုတ်ဆရာတော်ကြီးဆိုရင်သူတပည့်များစွာတွေပေါ်ထွက်ခဲ့တဲ့ယန္တာဖြစ်တဲ့ပုဂ္ဂိုလ်တွေဘာလို့ဒီလိုသိရတာလဲဆိုဘုရားဘုရားယန္တာတွေပရိနိဗ္ဗာန်စံပြန်တော်မူတဲ့အချိန်မှာတတ်တော်ကြတယ်ဗျာ။ဘာကြတာလဲမိတကြိုတယ်ပေါ့ဗျာ။ယုတ်ကလအလုံးမိတကြိုတဲ့အချိန်ကမှတတ်တော်ကြတယ်ဆိုတာယဟန္တာဖြစ်မှကြတာ။ယဟန္တာမဖြစ်ဘဲနဲ့တတ်တော်ကြရုံထုံးစံမရှိဘူး။ဘုရားဇာပေထဲမှာလည်းအတိအလင်းရှိနေတယ်။နောက်ပြီးတဲ့အခါကျတော့လည်းပဲဒီနေ့သာသနာမှာဒလူကြည့်ရင်ဒလူရနိုင်တယ်လို့တန်ဃာတော်အရှင်သူမြတ်တွေကနေသက်သေပြမသွားကြဘူးလားဗျာသက်သေပြနေတယ်အခုကြည့်ယန္တာတပါးပြီးတပါးပေါ်ထွန်းနေတာမြန်မာနိုင်ငံမှာကြည့်ဖို့ဒါဆိုလို့ရှိရင်ဒီနေ့ခေတ်ဒီယဟန္တာမဖြစ်နိုင်တဲ့ခေတ်လားဖြစ်နိုင်တဲ့ခေတ်လားဒါဆိုအကောင်းဆုံးဝိပဿနာခေတ်ပေါ့ဗျာဟုတ်တယ်လေအကောင်းဆုံးဝိပဿနာဒီလိုခေတ်အခါကာလမျိုးမှာတို့လူလာဖြစ်ရတာဟာအင်မတန်ကံကောင်းတယ်ဟုတ်ဉာဏ်ကောင်းအောင်လုပ်ခွင့်ရလို့ဟုတ်လားဒါဖြင့်အဲ့ဒီမှာတို့နောက်ဘိန်းသာသနာမှာဆိုရင်လည်းမနေ့ကပဲကြားခဲ့ပါတယ်ဦးဇင်းတို့မန္တလေးမှာတရားစခန်းတစ်ခုကနေပြီးတော့ယောဂီဘလောက်ရှိလဲဆို4,000တဲ့အမလေးအခုမနေ့ကသတင်းကြားတော့တောင်ကြီးမှာဘလောက်ရှိလဲဆိုတော့800မုဂ္ဂဝိပဿနာတရားစခန်းမှာယောဂီတွေ800ရှိတယ်တော့ဟဲဦးတော်မှာအဲ့ဒီမှာဟဲဦးတော်မှာ300ကျော်သွားတယ်လို့ပြောတယ်နော်အဲ့လိုဆိုတော့ဘာလို့ဆိုလို့နေတာလဲဆိုလူတွေကဝိပဿနာကိုစိတ်ဝင်စားလာကြတယ်ဝိပဿနာခေတ်ဖြစ်လို့ဘာခေတ်ပါလဲဗျဝိပဿနာခေတ်ဖြစ်တဲ့အတွက်ကြောင့်စိတ်ဝင်စားလာကြဒီနေ့ခေတ်ဒီအဲ့ဒီမှာခေတ်မီခြင်းနဲ့ဆိုတရားထိုင်မှာပဲခေတ်မီတော့တယ်တရားမထိုင်ဘူးဆိုတဲ့လူခေတ်မမီဘူးခေတ်နောက်ကြတယ်ဘယ်ခေတ်ရောက်သွားသလဲဆို2000နဲ့2500ကြာပြန်ရောက်သွားတာပဲအဲ့ဒီခေတ်မှာဝိပဿနာခေတ်မဟုတ်လေဒါဆိုခေတ်မီခြင်းသူတိုင်းဒီဘာလို့ရတာလဲတရားထိုင်နေအခုခေတ်မီနေတာပေါ့ယောဂီကြီးစိတ်ဓာတ်ကိုမီနေတဲ့အမီမျိုးပြောတာပါအဘောအစတော့နေတော့မမီလိုက်ပါနဲ့အမှန်တော့ခေတ်မီတယ်လို့ပြောပေမဲ့ခေတ်ဆိုတာမီအောင်လိုက်ရတဲ့အရာမျိုးမဟုတ်သိရတဲ့အရာခေတ်ဆိုတာခင်တော့လိုက်ရတဲ့အရာလားသိထားရတဲ့အရာသိထားရတယ်ဘာခေတ်ရောက်နေတာလဲဒီနေ့ခေတ်ဝိပဿနာခေတ်ဘာခေတ်လဲဟုတ်ပြီသူတော်ကောင်းအပေါင်းတို့အနေအချင်းအထူးကံကောင်းနေကြကံကောင်းနေကြတာဖြစ်တဲ့အတွက်ကြောင့်ကြူးဆာပေါ်များများမလောက်သင့်လားလောက်သင့်သလားဒါပေမဲ့ပြောပါဦးမယ်ဒါလို့ခေတ်အခါကြီးမှာတို့သာသနာနဲ့လဲဂျုံလူဘဝကိုလဲရဝိပဿနာခေတ်အခါကြီးလဲဂျုံနေတယ်တို့သည်အခွင့်အရေးအပြည့်အဝရရှိနေတယ်ဆိုပေမဲ့လို့ရရှိထားတဲ့လူဘဝကြီးဟာအချိန်အကြာမဟုတ်ပါဘူးတူလေးပါအချိန်တူလေးပါတို့တွေဦးဇင်းတို့ကခဏလဲပြောတယ်ပြန်လဲပြီးတော့လဲစဉ်းစားကြည့်တယ်ဘဝဆိုတာဘလောက်မှမနေရသေးပါဘူးဗျာဦးဇင်းတို့ဆိုရင်အခုဟောမှစဝင်းနေဖြူလာပြီစာကြည့်ရင်မျက်မှန်တက်ရပြီအေးစနဲ့ရှင်းနေရှိပြီဟုတ်ဗျာအဲ့တော့ဘလောက်မှနေလိုက်ရတယ်မရှိသေးဘူးဒါပေမဲ့နောက်ကိုပြန်ကြည့်ရင်ဘလောက်မှနေဖို့မကြံတော့ပြောစမ်းပါလေတော့ဘလောက်မှမနေလိုက်ရသေးပါဘူးဒါပေမဲ့နေဖို့ဘလောက်မှမကြံများပြန်ဒီနေ့ခေတ်မှာဝယ်လုံသေးဆုံးသွားကြတဲ့ပုဂ္ဂိုလ်တွေအသက်60ကျော်ဆိုသေကြတာပါပဲအများအဖြစ်အဲ့လိုဆိုတော့ဦးဇင်းတို့ဒီနေ့48နှစ်ဆိုတဲ့အခါကျတော့နောက်60ကျော်သေမယ်ဆိုရင်ဘယ်လောက်ရှိတော့တယ်လဲ15နှစ်ဆိုသေတော့ဟုတ်လားအဲ့တော့15နှစ်ဆိုရင်နောက်ထပ်15နှစ်ဆိုရင်ဘဝစိတ်ချရတာမဟုတ်ဘူးနောက်တစ်နေ့လည်းသေနေတယ်နောက်တစ်လလည်းသေနေတယ်မနေ့ကလည်းသေနေတယ်ခုနညရင်လည်းသေနေတယ်ဘဝဆိုတာအပင်ပြင်းတွေ့ထားလို့ရတာနော်
တေချာရလားဗျာတေချာတာတခုပဲရှိတယ်အဲ့ဒါကပါလေတေတာပဲတေချာတာတခုကဘာတော့တေတာတော့တေချာတဲ့အရာဘာမှမရှိဘူးအသေးချဆုံးပဲအားလုံးဘူဘူရရနုနုရရှိတဲ့မြတ်30ပုံတွဲမှာရှိတဲ့တတ္တဝါအားလုံးဟာမွေးခြင်းရှိရင်သေခြင်းရှိမရှိလဲရှိလားအဲ့လိုဆိုတဲ့အခါကျတော့အခုအဲ့ဒီမွေးခြင်းရှိရင်သေခြင်းရှိတယ်လို့ဗြဟ္မာကြီးအသက်တွေနဲ့ဆိုင်တို့တူရဲ့အသက်ဘာမဟုတ်ဗြဟ္မာကြီးရဲ့အသက်ဒီကမာဝုံ74,000အသက်ရှိတဲ့အဲ့ဒါနဲ့သွားစားကြည့်မယ်ဆိုရင်တို့အသက်ဘာမှမဟုတ်ပဲဗြဟ္မာအသက်3ခါရှူစားလို့ရှိရှူရှိလို့3ခါရှူတာလို့ရှိတူလေးရအခွင့်အရေးအပြည့်အဝရရှိနေတဲ့ဘဝကြီးဒီအချိန်အကြာကြီးလမ်းတူလေးလားခဏလေးဘာမှမလုပ်လိုက်ရသေးပါဘူးဒါပေမဲ့ဘလောက်မှလောက်ဖို့မကြတော့ဟုတ်သလားမဟုတ်လားအခုဘာဟုတ်ပြီးလောက်မိပြီလေလောက်ထားပြီလားဒီပြီးသေးဘူးလောက်ပြီးပြီလားပြီးပြင်းလက်ဆုပ်လက်ကင်ရတဲ့အထိရှိပြီလားရှိပါဘူးဟိုမှာဟောမောလက်တွေ့စမ်းသပ်ကြည့်မယ်ဗျအခုသိတော့မယ်ငါအခုသိတော့မယ်ဘာအကူပြီးသိမှာလဲကြည့်လက်ဆုပ်လက်ကင်ပြီးပြင်းရှိမရှိဆိုတာကိုယ့်ကိုစစ်စစ်ကြည့်နော်ခုငါသိတော့မယ်ငါသိတော့မယ်အခုသိတော့မယ်နေဆုံးစားပြီးပလက်လာပြီးသိတော့မှာပဲဒါဆိုစဉ်းစားကြည့်ဦးဇင်းတို့တော့16နှစ်19နှစ်ကလေးကအဲ့လိုလောက်ဖူးတယ်ငါသိပြီတော့ထမှာပလက်လာပြီးတော့သိပြီလို့ကိုယ့်အကူလောက်ကြည့်တယ်လောက်ကြည့်တဲ့အခါကျတော့တော့တကယ်ပဲဆွဲသွားတယ်အဲ့ချင်းဆွဲသွားတဲ့အခါကျတော့ဟာတည်တဲ့အချိန်ကကြတော့ငါမှရှိတဲ့ပစ္စည်းဥစ္စာတွေဘာအတုံးမဝင်တော့ဘူးဝင်သေးရလားကွာဆွေမျိုးညာတိမိတ်သင်္ကားတွေလည်းပဲသိမဲ့ဘေးနဲ့ရင်စိန်ကြုံတွေ့လာတဲ့အချိန်ကုနိုင်ကြရလားဗျာကဲနိုင်ကြရလားဗျာဟောငါသိတော့မယ်လို့လောက်ကြည့်တဲ့အချိန်ကကြတော့ပြာထိတ်ထွက်လာဗျာစိတ်ထဲမှာလှမ်းလာတယ်ဟာသိတော့မယ်ဆိုအာကိုရမရှိဘူးဗျအဲ့ဒီချိန်ဘာအာကိုလို့အာကိုကမှမသိဘူးဘာလို့လဲဆိုလက်ကင်ပြီးပြင်းမိတွေ့ပြီးကင်ထားမှလည်းမသိဘူးဟုတ်လားသိတော့မယ်ဆိုရင်မသိခင်ကလေးကပြီးပြင်းလောက်ထားမှသိတဲ့အခါအာကိုရဖြစ်တာမသိခင်ကလေးကပြီးပြင်းအာကိုရရှိလို့တဲ့အထိလုံမထားဘူးဆိုရင်တည်တဲ့အခါကျတော့အမလေးကဲပါအောင်အမေရဲ့အမေရောကဲနေလားကဲပါအောင်အဖေရဲ့ကဲနေလားဆွေမျိုးညာတိမိတ်သင်္ကားတွေလည်းကဲပါအောင်ခုပါအောင်ဘုသူကဲတည်တဲ့အခါလင်းနဲ့မရရှိတဲ့နှစ်ယောက်ပူးတွဲပြီးသွားတာလားတစ်ယောက်စီခွဲပြီးသွားတာမွေးလာတော့လည်းတစ်ယောက်တည်းပြီးတော့လည်းအဖို့မပါသေချာနားလည်မရတယ်နော်ဘဝကိုနားလည်ခြင်းမွေးခြင်းနဲ့တည်ခြင်းကိုနားလည်အောင်လုပ်ရဘဝကိုနားလည်ခြင်းဘာနဲ့ဘာလုပ်ရမလဲမွေးခြင်းနဲ့တည်ခြင်းကိုဘာလုပ်ရမလဲတည်အောင်လုပ်ပြောစမ်းပါလေတော့အဲ့ဒါမှဘဝကိုနားလည်မှာမွေးခြင်းနဲ့တည်ခြင်းကိုနားလည်မှာဘဝကိုနားလည်ဦးဇင်းကိုစဉ်းစားကြည့်ပါလေစဉ်းစားကြည့်တဲ့အခါကျတော့ဟာငါမှရှိတဲ့ပစ္စည်းဥစ္စာတွေရှိတယ်အဲ့ဒီပစ္စည်းဥစ္စာတည်တဲ့အချိန်လုံးဝအကူရမဖြစ်ကိုနဲ့သက်ဆိုင်သေးရလားမသက်ဆိုင်တော့ဘူးမိမိမှရှိတဲ့ဇနီးမယားသမီးသားစီးပွားဥစ္စာစိန်ဆွေငွေကြောက်နှံပဒမြအိုးအိမ်တိုက်တာကားလေယာကင်းကျွန်းနွားဆင်ပြဘာတကူမှသုံးဝင်တော့သုံးဟုတ်လားဆွေတဲ့လို့ရှိလေဘင်းဆွဲသွားလို့ရလားဘယ်မသားများလေဘင်းဆွဲသွားလို့နေဘူးတော့ငါကလေးပါတော့ချွတ်ထလိုက်ပြီဟုတ်လား
was Ali Nenelli, the DJ on the street of Mava. And I don't show you Tale. I go to you Tala. Nenelli Gone, who wear that to Yanduma Zule, Danny Tuchali. Pam, Lewekala. Dinema, Vanju at the Egyptian Sikam, Videka, and the of the Paloya. Aguya say a man shut up who you know. Low in the less of the John Shanida. Hola. I don't see any while low in the Lelo, Tivo ye to a dear Bionida. I don't mean my she is Ziva Uzair, Kazi won't tell ya, she and Mamaluya, like the Maya. Don't know joy upon one ton, she did not upon one ton, she did. June swear be there coming while we are la. Maya. Banya Bavaro. I'm going to get them Haligan. Palagudi Chimini Dwan. Dwania sweet, why you guys sweet to make sure you tell him. Hold up. Sensaji, Sensaji, Mama Bao, Eddie Chenya Sabido. These are Sensaji. Aguya Madu. Let's so let the Nama Aguya by she the lay, pound you. Chop out of ya, Tete. Eddie Jenga Jama Male, Lucinala. Tinsi a John using Senania, Nalalo Cha, second no? Nalalo. Sensayin, Loga, Piosia, Where Mamshi. Chop cut chief in Lavia. A man in Titwa. Paluale. Tine do the way any man do the Garama to the one is an Emia to me than a Ziva Uza. Yerana Saint Wing the net. Eddie Aboma. Me do every out in video each other. Dejazina. Eddie Sanimea the Midane, Siwa Ozaboma, Midwe, Era Ahoti, Midionita, Era Vale, the Nane, Dachi. You're somebody there? Dachine, the Nashini, Eddie woman, Nete, Piomwe, Ahoti chain. We were the Nyam Hoba, Vanwega, Sapese, Chibi Sudatoma, Eddie Aboma, Seka. God no me look me out. Hello, so there got a balance of power, hard that chocolate caption one. But if you don't let chocolate, Loga G, chocolate, Boaji, harder than chocolate. Pay a man, Nithasiam, she. Everything I tell you, these Indian doing it. This is a good thing. Only that's me. Mamma, they Materi chamber, Materi Palo in the lay, Delusions are. Delusions are lay. Senza Homogonga Tapio Era Walesa. They chill Shishin in Dima, Shin and Chin, Tamu, Nalema. Yoga Marido, they chill Shishin in Dima, Shin and Chin. Tazuyin Pawago Naleche, Baudi on Lower Male. Baudi on Lower Man, the single, the on Lower Man. You the Amala, Shishin in India. Shishin in India, man, Nine Chuchutia, Tuya de Amala, go de Gudia. Lauji, who's in the other day, Lauji, Baho, no? Hello, Zore Kajado, Eddie, the Jim Dima, Shin, Tambu, Naleda. Tapioza, the Jim Dima, Shin, the Jim Dibusuin, the Jim Diolo, the Jim Dibusuin, the Jim Diolo, the Jim Dibusuin, Saiyan Niamala, Ange Niamala, Logdina, Lower Malaya. Howie, love them now, low, Eddie Chang.
Angeniama, Nadia Umawe, Nadia Umawe, Nadia, the Dilu Angeniama, no? Shindan de Boa Jarema, a Tiniano Yam Toja. Yosan Mareo Bawaru Yashi La Jimmy, Kansabu Mobu, Yongampu. Wazura Kansabu La Yongam. I did Shin Young Valley, saying Kampu Mobu, Yongampu. Shindan needed, Shindan Chine, she needed Bawaha. Paloa Male, saying Kayamala, Yongama. Hobi, did the longer Bobon, a Dotamushi. Tap your woman, Shindan needed Bawago. Paloa Malay, saying Kayamala, Yongan. Yongan name a Yichin Sulapshita. Yongan name a Yichin of Yoretema. A Tedansa, a Jason, a Mimia Somo, a Yichin, Pa Yichin, a T. Nyan to the Yichin. Pa Yichin Malaya. Do the boy, Longman Channel, no? They don't ma. She said, I love you and say Navalla. Manane, they can need Namazolo who grab your vinera. Majakin, they don't ma. Hovela Maula. Who do the Dugan, they will have a long mamma, they lay out, they will blow Mamma Channel, Majakin, they don't ma. Hello, so that Kajano, they may be in it, James and Gidway la chain, Bagumle, what Jensenza? How the Lamola? They call me, Danny Battle of Aviation, let's go, Kakala Roma. How deep you ma, Ocho Susan needed. But then the D. Godala means so that she. But to Valeria. The Godala mean, Kanagua Gigina. And I go up a lot of Jesus lesson, the native new Santa Zena Saipon, that's where I left a lot of down, I don't know. I met at a man, Godala Many, I met the Set Church, the Jagura. I met the Set Church, be on met me. Yamia Zaro, Yamia, I'm a boy, I look to the Ayamaya Aida. Arrow, by mainland, Godala, maybe my Ocho Susan the later, bounty. Godala, day. Out in Yuma. Ocho Susan. Do the version go on Yago? A dollar Ginu de Mobia. Do a version holiday, they are in Never. I would have my Uzano, Divan Lila Gideon. Cordala Tanyo Ludon, she did. Cordala means you version go on Yaga Nevido. They are Korabe, Karuna, she tells. The Guardian of Cordala means you are version, a jack and me shop. Yadina Yom Bob. Sevilla Taviro Tavia, but the Sasalu, seizing the Yaga, she did a low shoulder. Menu meeting. I don't assume that the video, the island Nachin, didn't get that she video. Assume ya Edima, assume ya Huare, they are alone Chongo Mido, a cheese who hobble me out of here. When we did not cut to do it. See, they will not love you on my head. I have never jacket. To a daily Nanchin, a lovely show. Hello, so that cut. Nanchin, daily Valoso. Oh, I asked him, a digger jam, losing the Amobia, a Columchon, Dickelubiano, Peter Gatombo, Nature there, to do the changing, losing, however, Uraviation and a beat. Blue Holly the lead. Upama de na, Mama de ta, Bibi Menji. Upama de na, Mama de ta, Mamma Million, Mabon Masade, the DJ, Legging Tabido, Tama de ta, Duragon de Adigo, Chinchan, Jusa, Pamia, Ato, Tabiora. The deed alone legging, don't want me look so low. Our legging don't. The deed alone
Legging though a song like Buddha. You somebody later. The read alone. Legging though a song like Buddha, you know. Hello, the Cataro Adam. Hayasian Nevido do, hello, holiday. Abamarina Namatita, Bibi. Hashimia. Do let do like Latiana. Ha. The guy over do Jinjin, do Jinchi Mimi. Hola. Aviation, a do home, a cheese home, media, Payadia. Mamula Midala. Power digger, Yodale. The D. Power digger, Yodale. The D. The D, we were the Nalo, 1 year out of the Bogoro Mili. But I'm a Usoma level, Lule. Tamari D. Tone, Abema level, the D. Lule. Now we were the Abema level, the D. Lule. Lula Luda. Luda Eddie the D. A Luda Jenga Eddie, my Buddha Vision, Danoma Home. Do not have a long Latin. La Via Jenga Buddha Vision, you La Vidoma. Nele King, Tweet along low. Hadian the day don't have a water Vision, no? More than a mania. Vision, Via Jenga, Tweet along long, Vision, Ucha. Ha, assuming sweet alone that. Where am I la Hevale? Who's going to miss me on Mali? How is it when Jama do Yola, sweet alone as a Kanawale, a Jigo? And the years with a Zale Kameme name of Zale Kameme, Luale Kajanjan into what? Azame Lua Janjan Payashima, do do widow. Let OG with a Chenga, Era Malole, so that car. All the men, Payashin, I have a Uchamilo. 2G Bemansia, Jibo Yang. Payashin, 2 million. Takaro Menji. A good way, La Head, Pakisale. Payala Hamale, Simpia. Take the auto means or a minute, Sasa, a loaded go lonely at the bread. Based on the way a yard dama, she did. You are a lady, danger lady, at a touch of Bonjamu Mission, name Nini about it. Eddie Dread. The video and the video, name would be young on 20 songs on the other. At the video, low heavy, look, you're there. Tagaro Minji, low pin, a young loba. You're somebody. Raviation, yes, Rabura Vision, Godola, Yoma, Hora, she the Arab Alezo, Papa, Tubama, those for Vidoli. Papa Tubama, those for Raga, Babu Solo the Lezo, Gajero. Eh, she means a cool lonely, a loaded, Manamiaha. A tiga, Mabu, Barmania. Tiosa Marino? A tiga, Lata Minala. Palu Zamina Chia level. Pire, Gine, Joan Duila, the Chenga Jado, to loan it at Lodi, Aguya Shiba. Shiba, and Avia. My boy, when they were and said, we don't know Hobia. Papa, Dubama, those Papa, Sura, Don Yona. Papa, do Sura, Ubama, Don Lilo, Ubama, Diabido. Assuming my reaction home a digger chatted a low to the parlow lays a shimingi a cook a shimingi a dane and dema a shimingi and libido a shivago young Gide Dudia, the Bombay and Tajwa Don Jamu Machine a shivago de out lotare and no hego de out lotare don't hego de out lotare no hego de out lotare super so. Some talk, Torlani warrior. I do. Hello, no tare, do the only vidoma. They made a young Gia. Any Luane, a culo, Biana, the lele. La Vido, a Shimini, a Shiverma, Don Gia, a Gigi. Eranio, Lane, Vido, Labi. My Japan Tauti, Muji, Leve, Eddie, Don G, Jack Bioma. Alone. Don't take Ninchi Cambali, man. A silver got the already love your
Another Diablo level, Labian the Lesuro. Hey, she may no him a level down the low. Lane, Jachi Labi. Yomega Lule do Domega Lule do walk. Down Jeeban alone Jaila, Medele. The Gela Ubamala. Hey, she means Ezelo. Down Jachi me be an Andre John Duila Mesui. She means Pumale. Oh, no? Payaga will made a let. She means Pagu, Paloma le, made. Do you know? Paloma le. Eh, Paloma le made a catado. Mazy Homogonga. The name I let you to get a gone to the Gondo and the agent. Mimi, my sheet is an email the Midan Ziva Oza. So don't know what you're Eddie Ziva Ozare, Anguni, me, the Kobe, the Miabi, be an Andrine, John Duilan, the Niavian, they win a Jinsen John Duilan, go to Anguia Piela. Shembi, whoever Edima, Shimenji, a cool lonely daily dia, a champion to the heart. They may be a big Duila Chenga Jado, to get less of like baby Mimi Shia. She know. Rabia Uma baby Roma, so much. She means a cook they may bring it. Using John Duilla, don't delay long touchilla. Then you be there, won't they? She means you let home fail. They did change a jado, a she means you must sit that sheila. Me no? Malavia, the Vidoma, sit that shiva, chilling that chimian that is she. Vidoma, sing that mean that is shiva. Eddie, they may breathe so that Eddie Bayo sit to Yegon Dollars, be the no? They may Bayo sit to Yegon in a dollar no Yamala. A good donkey lay long, the lay and Lavi. Lade chain, they win him a Joma Joma. Joma chain a jado, Eddie do daining and him a sheet of shit party. A go. They may be Donan Kaweza, Yala Maya. How we send that they see that any send that they left, they may be go Donan Kawena. Yala Mayala. Maya. Music that they see that any music that they left, they may be go Dolan. Mayan. Tell me, Eddie Changa, Semendi Paloma, me. Ah, the video is in the Congo to remember about the atom. 80 my atom, but don't Yamale. Yamala. They may be to let come. Will it do follow Yamala? May I eat a maya. But they can be on low time. You a legion bound Yazwa, swear on, near on. One, they were not that DC in that, doing them at one no time. Above them, they didn't sing at Jama. But don't let some let them be anything at Jama. Do Aqua no, the woman Aqua. Who's in good they may low food at Nakashi. Any Naka chamber. Let's all let them meet you. Then I would like to who Naset the name of the Namuda. Then I would have buy you a chen and water level, Dorima, Tamani de Ato, you chen and Bulla. Eraro, you a check, a yin sick. To be met. Talana when they come home with a chen at Edima. Who's Ali, Matalo Mujedu, Dizale, Matalo Mujedu, Shia the Maria, and the Ramadalo Muju hat, they own. Then you Matalo Muju hat, they own. We need Matalo Muju hat, they own, they now that a good thing at the engineer say ball. The English Mamio Lemon and John and Boogie Fit. John and Boogie Fit or John and Boogie and they don't let John and Boogie Fit. Pivot saying I got Eddie Mapalo. Let Chayo swear that John and Boogie send a wallow. Eddie saying I got all. Pianzima. They don't make Puma, they don't. They don't make.
ငါသင်္ကန်းဝတ်လာတာဟာတရားထိုင်ဖို့ဆိုပြီးဝတ်လာတရားထိုင်ဖို့ဆိုပြီးဝတ်လာတာအခု12နှစ်ကြာပြီတရားတဏှာကြီးမှမထိုင်ဘူးတို့တက္ကမလေးဦးစင်းနဲ့ဆိုင်အများကြီးတော်သေးတယ်နော်သင်္ကန်းဝတ်ကြီးနဲ့သာသနာဝင်သင်္ကန်းဝတ်တာ12နှစ်ကြာတယ်တရားအထုတ်မယ်လို့ရည်ရွယ်ချက်နဲ့ဝတ်လာတဲ့လူတရားတဏှာကြီးပြီးအောင်မထိုင်ဘူးအဲ့ချိန်ကျတော့သင်္ခါကြီးရှင်ပူတော့ရောဟာမလုံးလိုက်ရလိမ့်ချင်းမလုံးလိုက်ရလိမ့်ချင်းမလုံးလိုက်ရလိမ့်ချင်းလို့ကောင်းတဲ့အချိန်တုန်းကတော့မေမေလျော့လျော့ပြုတ်ပြုတ်ပါးပါးနဲ့တကယ်ချင်းနေစာလေးကြက်လိုက်အန်လိုက်ကြံလိုက်ဟိုသွားလိုက်ဒီလာလိုက်ပြောတပြုံးပြုံးနဲ့သေခါနီးတဲ့အခါကျတော့လက်စော်လက်ကင်မမိတော့ဘူးနော်အဲ့လိုဆိုတဲ့အခါကျတော့ကိုကြော့ဘာဖြစ်လာတာလဲဗျာကိုရင်းခံစားလောက်ခဲ့ပြီးတဲ့မကောင်းတဲ့ဝီနီးနဲ့ဆက်ဆက်ပတ်သက်လို့လဲကျောင်းတိုင်ဘုန်းကြီးဆိုတာနည်းနည်းချင်းကျွလွန်ခဲ့တဲ့ရှိတယ်။သိငယ်တဲ့အပါဒါပေမဲ့အဲ့ဒီသေခါနီးဖြစ်တဲ့အချိန်မှာအဲ့ဒီစိတ်ထဲမှာအာဘသင်္ကန်းနဲ့ဟာကိုပြန်တွေးလာပြီးတဲ့အချိန်ကကျတော့ဝမ်းနဲ့တယ်ပေါ့ဗျာ။ဘာဖြစ်တာလဲ။ဒါဆိုရင်မလုံလိုက်ရသေးတယ်ကောင်းမှုလောက်ခဲ့ပြီးတယ်မကောင်းမှုကိုတွေးပြီးပါပူသလဲဆိုသောကရောက်တာ။ဘာရောက်တာလဲ။သောကရောက်တာအဲ့လိုဆိုတဲ့အခါကျတော့အဲ့ဒီမှာသေခါနီးလက်ဆောက်လက်ကင်ပိန်နီးပြီးတခုမှမရှိဘူးဟိုးကြောက်လိုက်တာဦးလားသိမှတအားကြောက်တာကိုအတိညာဝိပဿနာဉာဏ်မရှိတဲ့လူဟာသိမှသိကြောက်ပြောစမ်းပါလေတော့ဝိပဿနာဉာဏ်မရှိတဲ့လူသည်ဘာလို့ကြောက်တာလဲဆိုသိချင်းမသိလို့ကြောက်တာပြောစမ်းပါလေတော့သေချင်းကိုသိအောင်မသိချင်ကြတဲ့လူတွေသေခါနီးနဲ့နာတာပဲတချို့ဆိုရင်အဲ့ဒါသေတဲ့အကြောင်းဆိုတော့จิตတည်မရှိပါဘူးကြားကိုမကြားချင်သူ့အသေးလုံးမကြီးကြားသူများမသားကြီးဆိုဆက်ဆောက်လုံးလို့အမဘဝလေးနဲ့သူများမလွတ်တာမရှောင်တာလို့အတူပါသွားတာဘဝလေးနှခေါင်းပတ်ပြီးတော့ဟုတ်ကလားမဟုတ်လားအနောက်တစ်ချိန်ကိုအလဲကြလာမှာပဲအဲ့တော့ဘာလို့လဲဆိုသေချင်းကိုမသိရင်သေခါနီးမှာမတက်ပါဘူးဗျာပြောစမ်းသေချင်းကိုမသိရင်သေခါနီးမတက်ပါဘူးလုံးဝမတက်ပါဘူးကိုယ်တိုင်ခံစားဖို့လို့နော်အဲ့လိုဆိုတဲ့အခါကျတော့အဲ့ဒီမှာတို့တွေမသေးခင်လှုပ်တဲ့အရာကိုလှုပ်ဖို့မလိုအောင်လားလိုအပ်တာလားပေါ်ဆန်းဆန်းနေရမှာလားလှုပ်တဲ့နာကိုလှုပ်ထားမှာလားဟောဒလာမင်းကြီးအခုဘုရားရှင်ကိုလျှောက်ပြီးသွားဟောဒလာမင်းကြီးကလည်းအဲ့ဒါလို့တောင်ကြီးလေးလုံးကြိတ်ချတဲ့ဘေးနဲ့ရင်ဆိုင်ပြီးကြုံတွေ့လာတဲ့အခါအရှင်မင်းကြီးသေတော့မယ်ဆိုဘာအားကိုးမှလဲဘာလှုပ်တင်တယ်လဲမြတ်စွာဘုရားမေးတယ်နော်ဟာအရှင်ဘုရားတပည့်တော်အဲ့ဒီချိန်တရားအားထုတ်မှာပေါ့ဗျာဘေးရတော့မလဲကောင်းတဲ့အချိန်တုန်းကတော့မှကိုယ်စိတ်ကိုမနှိစပစ်စုလားနေလေကိုတရားကိုထိုင်ကြည့်သိနေတာပဲဝင်လေထွက်လေနဲ့ဟိုတဲ့တာနည်းနည်းမတဲ့တာများစိုက်တရားရော့ရက်ခပြီးပြေးနေတာဆွေတော်စိတ်ရောက်လိုက်တောင်ကြီးစိတ်ရောက်လိုက်ကျက်သွန်တွေရောခန်းချင်းပြီးရောတာသမီတွေရောဟုတ်ကလားမဟုတ်လားအဲ့လိုဆိုတဲ့အခါစိတ်ပလပွေတော့ဝါကျင်းနေတဲ့စိတ်ဒေခါနိဘလို့စူးစီးမှာလေစူးစီးလို့ရပါမလားတတိထားစရာချက်နော်အဲ့ဒါဆိုရင်ကဲကောင်းပြီဒါဆိုရင်ပြောလို့ရတယ်တို့တွေမသေးခင်ဘာလုပ်ရမှာလဲလောက်သိနာကိုလောက်ရမှာပြောစမ်းပါလေတော့လောက်ချင်တာကိုလောက်ရမှာလားလောက်သိနာကိုလောက်ရမှာလားဟောသံဃာတလျှောက်မှာတို့ကလောက်ချင်တာတွေကြီးရွေးလောက်ခဲ့တာအဲ့ဒါကြောင့်မွေးလိုက်အိုးလိုက်နာလိုက်သေးလေမွေးလိုက်အိုးလိုက်နာလိုက်သေးလေမွေးလိုက်အိုးလိုက်နာလိုက်သေးလေအဆုံးအစမထင်တဲ့သံဃာတခွင်ကြီးထဲမှာနေဝမ်းမျိုးပါနေကြတာလောက်သိနာကိုမလောက်ခဲ့ဘူးလောက်ချင်တာကိုပဲလောက်ခဲ့တာဘာပဲလောက်ခဲ့တာလဲလောက်ချင်နေလောက်အဝင်စီရောက်ပါနေတယ်
lâu chuyện đây mà lâu vào này lâu thế nào mới lâu vào là rồi lâu thực khu mà ta khai đi ra đó áp tiền là cái gì nữa nó lâu áp tiền là cái là lâu chuyện là này lâu tiền là áp tiền là để số yên lâu tiền là có u sao bây giờ hiểu không lâu chuyện là có mà lâu lâu tiền là có lâu chuyện này số ba cái là số tân nari giri nari ba lâu chuyện lâu để hà bà đấy đâu tân nari giri nari lâu tiền lâu để số đó nhiều ba đấy lâu tiền lâu đó ba đấy không biết ta số yên tân nari giri vào uzabia mà là nhiều uzabia nhiều uzabia đấy số lâu chuyện là lâu mà là lâu tiền là lâu con đi ở đây rồi đủ lâu tiền nào bà lẽ lo duy à lâu tiền nào bà lẽ lo đi đi mà duy chèn mà số đấy cả cho nó à bây lấy vào anh này lâu đấy lâu tiền xong mà hiểu sao mà đấy đâu bây lấy vào anh này lâu đấy lâu tiền xong tập bao nhiêu ta mà lúc mà là biến lúc lâu mà là, ấy là lâu tiền xong lâu vậy, đối với hiện tại lệ sĩ này để bảo à bây lấy bảo mà lâu để bảo nhung hậu thế, à hay là mình lâu đấy đã, à bây lấy bảo này lúc trên này rồi bảo lâu mà là, tại thiên này lâu, bảo này lâu mà, tại thiên đại气ကိုလော့လုံးမှာအပယ်လေးပုံလော့အပယ်ဆိုတဲ့ပဋိသန္ဓေကိုဖြစ်စေတာဘသူလဲဘသူရှိနေတာလဲတိုက်气ရှိနေလို့ဘာရှိနေလဲတို့တွေအတွင်းမှာတိုက်气မရှိနေဘူးလားရှိနေလားတိုက်气ရှိနေသေးရင်ပယ်သွားအောင်ပါလဲအပယ်လေးကိုတဘောမဟုတ်တဘောတော့သွားမှာနော်တဘောတော့လူမာဆက်ကြနမတရားမူပြပြမဖြစ်တုံပါလေကုသိုလ်ကံနဲ့ခန္ဓာဇက်ကဖောက်လွဲပယ်ရွာရောက်မြဲတာဒီတိုက်ချရှိနေတယ်နော်တိုက်ချရှိနေသေးရင်လူမာဆက်ကြမင်းဖြစ်နေစီကမှာဆက်ကြမင်းသိလေအဝေစီရောက်နေပြီတဘဝမဟုတ်တဘဝပေါ့ဗျာဒီရဲ့တိရစ္ဆာန်ကြိုက်တာအတူတကယ်ဆိုတဲ့အပယ်လေးပုံကိုယော့နိုင်သေးတယ်ဒီလိုပြောတာနော်။ဘာလဲပြောတော့ဒီရဲ့တိရစ္ဆာန်ကြိုက်တာအတူတကယ်အပယ်လေးပုံကိုကြာရောက်စေနိုင်သေးတယ်တိတ်ရှိနေသေးနော်။အဲ့ဒါဆိုရင်လူမှာစัจ जा မင်းဆိုလေကျွန်းတဲ့စัจ जा မင်းကမ္ဘာလောကမှာပြင်ဖဲမရှိတဲ့မင်းအတူမရှိတဲ့မင်းနေစရာဒုစရာမရှိတဲ့မင်းတကမာလုံးမှာတပါးလေးပေါ်တယ်မင်းကိုအဲ့ဒါစัจ जा မင်းလို့ခေါ်တာအဲ့ဒါတော့ထွတ်မြတ်တဲ့စัจ जा မင်းကြီးပင်ဖြစ်လင်ကစားတိုက်ချိမပြုတ်သေးအပယ်နဲ့ဥစားမကွဲသေးဘူးဟုတ်လားနောက်ပြီးတော့နာမကျတော့တရားမင်းဆိုတာအကြီးဆုံးပဲနတ်ပြည်ချော့ထားမှာနော်တရားမင်းပင်ဖြစ်လင်ကစားအဲ့ဒီတရားမင်းရလည်းပဲဒိဋ္ဌိရှိနေသေးရင်အပယ်နဲ့ဥစားမကွဲသေးဘူးအခုတော့တရားပဲနောက်ကျရင်အပယ်လေးကိုရောက်သွားမယ်အဲ့ဒီအပြင်ဗြဟ္မာမင်းပင်ဖြစ်လေစေကမို့အဲ့ဒီဒိဋ္ဌိမှမပြုတ်သေးတဲ့ကာလပတ်လုံးဒီအပယ်နဲ့ဥစားမကွဲသေးဘူးဗြဟ္မာပြည်မှာတဝင်းဝယ်စခြင်းမှာတလျှောက်ကြားဘူးတယ်မလားဗြဟ္မာမင်းပြင်ဖြစ်စေကမူအဲ့ဒီဗြဟ္မာတို့ဖြစ်ကြောင်းဖြစ်တဲ့ဘဝနာကံအရှိန်တတ္တိကုံသွားရင်လူပြည်ကိုပြန်ကြတယ်အဲ့ဒီလူပြည်ကနေမကောင်းတာလုပ်အပယ်လေးပုံငရေတိရစ္ဆာန်ရိတ်တာအတူတကယ်ပြောစမ်းပါလေတော့ဖြစ်ချင်သလားမဖြစ်ချင်ဘူးလို့ပြောနေပြီးတာလားမဖြစ်အောင်လုပ်ရပါလားမဖြစ်အောင်လုပ်ရမယ်ဆိုဘာပြုတ်အောင်လုပ်ရမှာလဲဟုတ်ပြီတိုက်ချိပြုတ်အောင်လုပ်ရအဲ့ဒါဒီအလောက်သိဆုံးသောအရာအဲ့ဒါဒီပါလေတော့
လောက်တဲ့ဆုံးသောအလောက်ကအဲ့ဒါပဲကဲကောင်းပြီအဲ့ဒါဆိုလို့ရှိရင်30ပုံအတွင်းမှာဒိဋ္ဌိမပြုတ်သေးသေးကာလပတ်လုံးလူဖြစ်ရင်လည်းအပင်နဲ့ဥစ္စာမကွက်သေးဘူးနတ်ဖြစ်ရင်လည်းအပင်နဲ့ဥစ္စာမကွက်သေးဘူးပြမဖြစ်ရင်လည်းအပင်နဲ့ဥစ္စာကွက်ရလားဗျာမကွက်သေးဘူးအပင်ကိုတစ်ခါရောက်သွားတယ်ဆိုရင်လည်းပဲအပေါ်ပြန်တက်ဖို့မလွယ်ဘူးဟောမောဆိုကြည့်ပေါ့အကြောင်းကလေးများအကြောင်းနှစ်ကြောင်းမှမွေးတာနေစဉ်နဲ့အများအာဟုတုတိုးပွားညဟာတိုင်းကြွက်ခုတ်စားနေတာကိုညတိုင်းကြွက်ခုတ်စားတဲ့အလုပ်လုပ်တာကုသိုလ်လုပ်တာလားအာဟုတုလုပ်တာအာဟုတုအကျုံးဖန်နေမှတော့အာဟုတုအကျိုးမဖြစ်ဘူးလားဖြစ်မှာအသက်တရက်ရှင်နေအဲ့ဒီရှင်တန်တဲ့တရက်ဟာဘာဖြစ်သွားသလဲအာဟုတုတိုးပွားသွားတာပဲအဲ့ဒီအာဟုတုတိုးပွားတဲ့ဆိုရင်အပေအတက်เสียအကြောင်းရှိလားရှိပါဘူးပူပြီးနဲ့ရှင်းသွားเสียအကြောင်းမရှိနော်ကြက်လေးများဖြစ်ရင်လည်းကြည့်ပေါ့အဲ့ဒါတရားကနေပြန်ဆင်းလာအမချပောင်လေးတွေပြီးတော့ဆက်လေးတွေဆာစားနေရတယ်ဟုတ်သလားမဟုတ်လားကုသိုလ်ကောင်းမှုပြုဖို့အခွင့်အလမ်းရလားမနေ့ကပြောခဲ့သလိုတရားအထုတ်ဖို့အခွင့်အလမ်းရလားမရဘူးဆိုအထက်တက်မလားအောက်ဆင်းမလားမကောင်းတာအကြည့်လုံနေတဲ့အတွက်အပယ်လေးပုံသားဖြစ်သွားရင်ကောင်းတာလောက်ခွင့်ရတာလားမကောင်းတာပဲလောက်ခွင့်ရတာမကောင်းတာလုံနေမှတော့ကောင်းတဲ့နေရာရောက်မှာလားမကောင်းတဲ့နေရာရောက်မှာလားအဲ့ဒါဆိုရင်အပယ်လေးပုံတက်เสียအကြောင်းမရှိဘူးကြောက်ခဲတုံးကနေပြီးလက်နဲ့ပြစ်ပြီးတော့ရေထဲကိုပြစ်ထည့်လိုက်လို့ဘလို့နဲ့ပြီးတာရေထဲရောက်ပြီးတဲ့ကြောက်ခဲကလူမမစင်ပြန်တက်လာเสียအကြောင်းရှိမှာမရှိဘူးအကြပဲရှိတယ်အတက်မရှိဘူးထုံနည်းတူပါပဲအပယ်လေးပုံကိုရောက်ရှိသွားပြီသွားကြော်လမ်းမရှိတော့လွတ်လမ်းမရှိတော့ကြောက်ဖို့မကောင်းလားကြောက်လို့ဟောနေတာလားသိအောင်လို့ဟောနေတာလားဘာအောင်သိရမှာလဲလုံသိတာနဲ့မလုံသိအခုဇနီးမယားသမီးသားနဲ့ဇီဝဥစ္စာတွေနဲ့ပြောတပြုံပြုံဒီခါနီးကြတော့အဲ့ဒီအစွဲနဲ့သိပြိုက်တာဖြစ်တယ်ဗျအတော်တယောက်ထက်နေတာအတော်တယောက်ထက်နေတော့အဲ့ဒါသူကတွေးတိုးနေတဲ့အခါကျတော့ဒီပြင်တနေရာကိုဆေးသွားထုတော့ဆေးထိုးမှပြီးညပြန်လဲပါလေဦးစင်းရောက်တော့သတိမရတော့တဲ့အခါကျတော့အဲ့ဒီမှာဘာကျန်တာသူပြောဖို့အခွင့်အလမ်းမရတော့တဲ့အခါကျတော့အဲ့ဒီအတော်ကြီးသိဆုံးသွားတယ်ဗျာသိဆုံးသွားတော့သူများရှိမှဘလို့လဲဆိုတဲ့အခါကျတော့သူကငွေလေးတွေပေးထားတယ်အတူပွားလေးတွေနဲ့ပေးထားတဲ့အချိန်ကကျတော့အဲ့ဒီမှာဒီနေ့ကျတော့ဦးစင်းအမရှိဘူးအဲ့မဲ့လာပေးတာဗျာဟိုတောင်ယူလူမျိုးကမင်းဒီလို့ခေါ်တာဟုတ်မင်းဒီငါဘသူနာပိတ်ဆံပေးထားတယ်အဲ့ဒါမိနီကတောင်းပေးမလားလို့အဲ့ဒီထက်လာပေးတာအဲ့ဒါနဲ့အမတော့တောင်းတော့မပေးဘူးဘသူနာမှဘလောက်ရှိတော့ဆိုစီးရင်နဲ့မထားလာတော့နဲ့ကလည်းတတိယတော့မထားတော့ဗောဗျာအဲ့မဲ့ထက်တော့ဘယ်လိုလုံးမမလဲအဲ့မဲ့ထက်မှလည်းလည်းထိတယ်အဲ့လိုဆိုတဲ့အခါကျတော့အဲ့နဲ့စာရင်းထပ်မှထားဘသူနာဘလောက်ဆိုမှတ်ထားမှတ်ထားပြီးလက်ဆောင်စမ်းကြည့်တော့ကွက်တိအကြိုက်ဗျာဘသူနဲ့မှ10သိန်းဘသူနဲ့မှ15သိန်းဘသူနဲ့မှ3သိန်းဘသူနဲ့မှ4သိန်းသူမစားရမတော့ရစုထားတဲ့ပိတ်ဆောင်သိန်း100လောက်ရှိရနည်းတော့မဟုတ်သူပိတ်ဆောင်သူကြီးတွေသူဥစ္စာသေတဲ့အခါကျတော့အဲ့ဒီဟာဆွဲပြီးသေသွားတာမကြုံဘူးလားမကြုံတဲ့အချိန်ကကျတော့ခုနဲ့နေရင်သူနဲ့တွေ့လိုက်ရင်ဒီနဲ့နေရင်သူနဲ့တွေ့လိုက်အခုစဉ်ဟဲ့တဲ့တောင်မှာဒုတိယဇယသခန်းတရားသခန်းဖွင့်တဲ့အခါကျတော့ဘာပြောသလဲဆိုတော့ညီမနဲ့လာပြီးတော့အဲ့ဒါဘာပြောတော့အဲ့မဲ့လာပြီးတယ်ငါလည်းတရားစခန်းဝင်ချင်တယ်ယောဂီဝတ်ဆောင်တစ်ဆောင်တော့ဝယ်ပေးပါလဲဆိုတယ်ဝယ်ပေးရတယ်ဝယ်ပေးပြီးတော့တရားစခန်းဝင်နေတဲ့အမကိုပေးဖို့လိုက်တာအမနေလို့မရတော့အဲ့ဒီအဖို့ချွတ်လုံးလိုက်ရတယ်အဲ့ဒါနဲ့အတော်မကြုတ်ဘူး9လတော့ဝိလေဖြစ်နေဝိလေဖြစ်နေတော့ဒီနေ့ကျတော့အဲ့ဒီမှာဦးစင်းအမငယ်တယောက်ကဝါဆိုသင်္ကန်းလက်ကားတယ်ဝါဆိုသင်္ကန်းလက်ကားတဲ့အချိန်ကကျတော့ဟေးနေအတော်ပါလာပြီဟိုမှာကုသိုလ်အမြတ်ချေဝေပေးသင်္ကန်းလူပြီးတော့အဲ့ဒါသူ့အထူးသဖြင့်သူ့အတွက်ကောင်းမှုပြုပြီးတော့မှအမြတ်ဝေပေးလိုက်တာပြောက်အောင်သွားတယ်အဲ့ဒါဘာလို့ဆိုတစ်စီဖြစ်တာပေါ့အောက်ကတွဲမှဖြစ်တော့ပြိုက်တာအဲ့ဒါပြိုက်တာသူတော်ကောင်းပေါင်းလို့လည်းပဲဘာသမီးဆိုရင်လည်းအဲ့လိုဖြစ်တတ်တာ
PC တွင်လည်းလို့ဖြစ်တတ်တာမဖြစ်တော့လည်းဖြစ်တတ်တာအဲ့ဒါဆိုရင်ဘာလို့အပင်လေးပုံသားဘာလဲလဲဘယ်လေးပုံသားဖြစ်မှာကြောက်လားဦးဇင်းဘုံပဲညီတယောက်ရှိသေးတယ်ဘုံပဲညီရနေပြီးတော့မှရွာအရှိဖက်မှာနွားကြောင်းစားနေတော့သူခိုင်နွားနေကြောင်းနွားတော့ကြောင်းစားနေတဲ့အခါကျတော့တောင်ပိုးကြီးတစ်လုံးမှာဘလူလဲဆိုတဲ့အခါဟိုကြီးဦးရဲ့တချမ်းပေါ်နေတယ်တချမ်းပေါ်မှာဟောဆွေဦးရတာဆိုတူးမှာပဲဆိုပြီးတော့မှအမလုံးလုံးဆိုထမတူးနဲ့တူးမဆိုလို့ဘောမွေဝဲဖြူးဆိုဒီမွေဝဲဒီနေုံရိုက်တာလည်းမယ်ဆိုပြီးတော့နှစ်ပိမှာတစ်ပင်တော့ခေါက်တာတစ်ပင်လေးတော့တော့လေးခေါက်တဲ့အချိန်ကကျတော့အဲ့ဒီခေါက်တဲ့အောက်မှာတစ်ခါမွေဝဲရှူးပြီးပါလေရောသူများလည်းမပြီးရဲ့ဘူးသူဟာလည်းကြွားချင်လိုက်နေတယ်သူတို့ကြွားနေတာကြည်ဦးထဲမှာဆွေရှိတယ်အဲ့ဒီဆွေကိုစောင့်နေတာအဲ့ဒီမွေတွေကဥစ္စာဆုံးပြိုက်တာဖြစ်နေတာဘာဖြစ်နေတာလဲဘာလုံးဖြစ်တာလဲဥစ္စာဆွဲလို့ပေါ့ဘာဆွဲလို့တော့ဒါဆိုသူတော်ကောင်းလို့ဆွဲရမှာလားစွန့်ရမှာလားမစွန့်နိုင်သေးသေး၍ဆွဲနေအောင်ဆွဲရင်ဘာဖြစ်မလဲဥစ္စာဆုံးဖြစ်မှာပေါ့ဘာဖြစ်မှာတော့ဥစ္စာဆုံးဖြစ်ရင်တရားထိုင်လို့ရလေလားအဲ့ဒီအချိန်ကျမှဟောတောင်လေးလုံးတရားစခိုင်းဝင်ချင်ပါလေဆိုငါတော့တခါလေပြိုက်ကြီးနဲ့ပဲ့ထုတ်မှာအခုကလေးက BBC လောက်ကြအဲ့ဒီချိန်မှာလောက်လို့ရတယ်ဟုတ်တယ်လားမဟုတ်လားပြိုက်ကြီးတော့အပဲ့မခံရစီနဲ့ဗျာအဲ့ဒါဆိုရင်ပြည်စည်းဥစ္စာဆိုဇွဲရမလားစွန့်လို့ဆိုပြည်စည်းကိုသွားစွန့်ရမလားဇွဲနေတဲ့စိုက်ကိုစွန့်ရမှာအဲ့ဒီဆွဲနေတဲ့စိုက်ကိုဘာနဲ့စွန့်ရမှာလဲညံနဲ့စွန့်ရဘာနဲ့စွန့်ရမလဲအဲ့တော့ညံနဲ့စွန့်ရမယ်ဆိုတော့အဆွဲတဲ့စိုက်ကဘာစိုက်လဲဆိုတဏှာဆွဲတဲ့စိုက်ကဘာလဲတော့တဏှာဘာကြောင့်အဲ့လိုအဆွဲတန်တာလဲဆိုတော့တိုက်ကြည့်ရှိလို့ဘာရှိလို့ပါလဲရအေးတိုက်ကြည့်မရှိအဲ့လိုအဆွဲမပါဘူးတိုက်ကြည့်မရှိတော့တဲ့တဏှာဟာဆွဲချနေတဲ့စွမ်းအားမရှိတော့ဘူးအထက်ပဲတွန့်တက်တာတကယ်ကျတော့အဲ့လိုအဆွဲတန်တာဘာကြောင့်လဲတိုက်ကြည့်ရှိနေလို့ဘာရှိနေလို့ဗျဒါဆိုရင်တို့အရေးတကြီးလောက်ရမယ်အလောက်ကဘာလောက်လဲဆိုတာမသိပါဘူးသိပါလားတိုက်ကြည့်ကိုပယ်ဆုံးရေးအလောက်ပြောစမ်းအဲ့ဒါအလောက်တဲ့ဆုံးလောက်ပဲဒါမှအပယ်လေးကတော့မှာကိုအပယ်နဲ့အပြီးတည်းတော့အဲ့ဒါဆိုရင်ထားပြောပါအောင်မယ်အရေးတကြီးလောက်ရမယ်အလောက်ကဘာလဲတော့တိုက်ကြည့်ပယ်ဆုံးရေးအလောက်ပြောစမ်းပါလေတိုက်ကြည့်ကိုအပြီးတည်းပယ်ဆုံးဖို့ဒီဘာရှိမရလဲမဲ့ညံပြောစမ်းပါလေတော့ဟုတ်ပြီမဲ့ညာနဲ့မှဒိဋ္ဌိကိုအပြီးတိုင်ပဲတတ်လို့ရတာအဲ့ဒီမဲ့ညာလည်းဝိပဿနာညာမရှိဘဲနဲ့ရပါမလားမရဘူးဒါဆိုရင်မဲ့ညာဖြစ်ခြင်းမဲ့ညာဖြစ်မှဒိဋ္ဌိကိုပဲဆုံးလို့ရတာဟုတ်ဒိဋ္ဌိကိုဘာနဲ့ပဲဆုံးရမလဲမဲ့ညာနဲ့ပဲဆုံးရအဲ့ဒီမဲ့ညာဖြစ်ဖို့အရေးအတွက်ဘာလုပ်ရမလဲဝိတော့ဝိပဿနာဉာဏ်ဖြစ်အောင်လုပ်ရမယ်ဒီလိုလုပ်စမ်းအဲ့တော့ဟုတ်ပြီဝိပဿနာဉာဏ်ရှိဖို့အတွက်ဘာလုပ်သလဲဆိုသမာဓိရှိဖို့လုပ်တယ်ဘာရှိဖို့လုပ်တာလဲဟုတ်ပြီသမာဓိရှိဖို့လုပ်တဲ့အတွက်ကြောင့်ကိုယောဂီသူတော်ကောင်းအပေါင်းတို့အနေအချင်းတတိကိုဆွေးမြဲစွာမထားရဘူးထားရတာလားတတိကိုဆွေးမြဲနေအောင်ထားခြင်းဟာဘာဖြစ်အောင်လုပ်နေတာလဲသမာဓိရှိအောင်လုပ်နေတာစောစောနဲ့တော့ပြောပြီးပြီတတိဆိုတာအကြီးဆုံးသောအရာအခြေခံအစိတ်အပိုင်းမှလည်းလိုအပ်တယ်အခြေခံအစိတ်အပိုင်းသမာဓိတည်ထောင်မှုအပိုင်းမှလည်းမလိုအပ်ဘူးလားလိုအပ်တာလားတတိမမူကိုမမြင်နဲ့တတိကမရှိဘူးဆိုရင်ကိုယ်တစ်လုံးလုံးတော့မမြင်ရဘူးတဲ့ဟုတ်လားအဲ့လိုဆိုတော့တတိမူမှကိုမြင်တယ်ပေါ့အဲ့လိုဆိုတော့တတိပူရင်မြူတော့မြင်တယ်
တတိကူရင်မြူဆိုတာကဘာကိုပြောတာလဲနေမုံပြောတာနေမုံလေးတိတိလေးတော့မြင်တဲ့တတိမမူရင်ဟူမမြင်တတိကူရင်မြူတော်မြင်မြမုံလေးတိတိတော့မြင်ဒါဆိုတတိရှိဖို့မလိုလားလို့တာအရေးကြီးတယ်အတိကအချတတိဆိုတာပူတယ်လို့ပဲတော့မရှိလူတာပဲရှိတယ်နော်အခြားသောမက်ခင်တွေဟာတရားပူသွားရင်လည်းမကောင်းတရားလွန်ခဲ့ပညာနဲ့တလွဲယုံတတ်တယ်အလွဲလွဲအမမယုံသွားနောက်ပြီးတော့ပညာလွန်မြန်ရင်လည်းပဲကောက်ချစ်တတ်တဲ့ဒီလိုလုံးလို့ပြောရတဲ့ဒီလိုမလုပ်ဘဲနဲ့ဟိုလိုတွေဒီလိုတွေဆိုလောက်တတ်တယ်အဲ့ဒါတော့ဥစဉ်အဆိုးဆုံးပဲဦးချောင်းကိုပြန်ပြောဒီလူလေးတွေလောက်နေတာဟိုလိုလောက်လို့မရဘူးလားကွာလာသေးတာအဲ့လိုဆိုတဲ့အခါကျတော့အဲ့ဒါမှလည်းတော့ပညာလွန်ရင်ရှုွက်နဲ့ရှုချက်တခြားထက်မမီတော့ဒီလူကရှိနေပြီသိနေပြီဟိုလူကလောက်ချင်လိုက်သေးတာပေါ့ဟိုလူလောက်လို့ဟိုလူနည်းနည်းလေးကြံမဟုတ်သေးပါဘူးဟိုလူကပြန်လောက်ချင်လိုက်သေးတာဘာလွန်နေတာလဲအဲ့ဒါဆိုရင်တရားလွန်လဲမကောင်းဘူးတရားလွန်ရင်အလွဲလွဲအမှန်မှယုံတတ်တယ်တရားလွန်ရင်လည်းခုနတရားထိုင်လို့တမတိရငါခဏဖြစ်သွားငါမဲ့နဲ့ရပြီလားအဲ့လိုဖြစ်တတ်တယ်တရားလွန်တယ်နော်ဒါဆိုရင်တရားလဲလွန်လို့ကောင်းရင်လားပညာရောလွန်လို့ကောင်းရင်လားအဲ့ဒီနှစ်ခုအလိုအဖို့မရှိအောင်ညီးပြီးသွားယူရတဲ့အရာနောက်တစ်ခုကဘာလဲဆိုဝိရိယနဲ့သမာဓိပြောစမ်းပါလေတော့ဝိရိယနဲ့သမာဓိကလည်းပူဝိုင်းမကောင်းဝိရိယတုံရင်စိတ်ပြန့်လွင့်ပြီးလို့တများထင်တဲ့အတိတ်မဖြစ်ရင်စိတ်ပြည့်တတ်တယ်နေကံချတာဘူးမရှောက်ွားဆိုနေကံချတာရအောင်မလောက်ပါနဲ့ယောဂီတို့မြည်တယ်ရှိတာကိုပဲသိအောင်လို့ရအောင်လောက်ရမှာလားရှိတာသိအောင်လို့ရအောင်မလောက်ပါနဲ့လုံးရင်ရပါလိမ့်မယ်ပြောစမ်းပါလေတော့ရအောင်မလောက်ပါနဲ့လုံးရင်ရအောင်လို့ဆိုဘာလွန်တတ်တယ်လဲဆိုဝိရိယလွန်တတ်တယ်ဘာလွန်တတ်တယ်လဲဗျဝိရိယလွန်ရင်ဘာလဲတော့ပြန်လွန်သွားထင်းတဲ့အတိတ်မဖြစ်စိတ်ပြက်တတ်တယ်ဒါဝိရိယလွန်နော်သမာဓိလွန်နေတဲ့အချိန်မှာဝိရိယထည့်မထည့်ခဏနိုင်သွားတာသမာဓိလွန်ရင်ငိုက်မီးတတ်တယ်သမာဓိလွန်ရင်ဒါဆိုဝိရိယလည်းလွန်လို့မကောင်းဘူးသမာဓိလည်းလွန်လို့မကောင်းဒါဆိုရင်အပူအလိုမရှိဘူးလားရှိတာအပူမရှိတဲ့တရားဟာပါတရားလဲတတိဒါပြောချင်တာငါမျက်စိလဲနေတာဘာလဲတော့တတိကပူတယ်လို့ရှိလားအချိန်တိုင်းမှာလိုတာပဲရှိတယ်ဒါဆိုရင်လိုအပ်တာပဲရှိတယ်ပူတာမရှိလို့အတိကဘာကိုကြင်တော့မှာလဲတတိတလုံးလက်ကင်သုံးအဆုံးနဲ့ကူတာပြောစမ်းပါလေတော့ဒါကလုံသိနေအလုံးလုံးနေတာဘာလုံးနေတာလဲလုံသိနေအလုံးဒီသမာဓိရှိမှဝိပဿနာဉာဏ်ဖြစ်မယ်ဝိပဿနာဉာဏ်ဖြစ်မှမဲ့ဉာဏ်ဖြစ်မယ်မဲ့ဉာဏ်ရောက်မှဘာဖြတ်မှလဲတိုင်းချင်းကိုပယ်နေတယ်ဟုတ်သလားမဟုတ်လားအဲကောင်းပြီအဲ့ဒါကြောင့်မလို့အခုတတိကိုလေ့ကျင့်နေတာဘာလုပ်တဲ့အလုပ်လဲလုံးသိနေအလုပ်ပြောစမ်းပါလေဒီချိန်ကမှတတိကိုဦးစားပေးပြီးလေ့ကျင့်တတိယသူကြီးနေနိုင်ရလားဆိုမနေနိုင်ဘူးဝိရိယအကူပေးရမယ်ဘာပေးရနောက်တစ်ခုကပညာအကူပေးရမယ်ပြောစမ်းပါလေတော့မိမိတို့ဝင်လေထွက်လေရှိတဲ့အချိန်မှာဝင်လေထွက်လေကိုရှိလားတူလားဒီခါဒီလိုရှိလားတူလားဒီခါအဲ့လိုအရှိအတူပြီးအောင်လုပ်နေခြင်းဝိရိယအရှိအတူပြီးအောင်လုပ်နေခြင်းဝိရိယပြီးနေခြင်းကတတိပြောရအောင်ဒီမှာပြီးနေမှာတတိဆိုတော့ပြောတာလေအာယုံရှိတဲ့နေရာကိုစိတ်ကြရောက်တော့
Ayong Surabale, Winley, Twelly. Ayong Surabale. And a shoesia Ayong. Eddie shoesia Ayong Boma, say a sympathy, Jayong Nisiame. Jayong Nido Madila Dilama. A dealer, TV between Paloa Malen, Winley, Twelly, the Kaya, Mapian, no? She let the ball do the ball, the on low ball. TV between Mapian. Mada tinya aku beda. Palau dah le? Dah dulu sih palau dah le. Cile ji, tile ti, malema. Biasa. Kekayaan me, ada. William, Shidala, Dula. Biasa. Itu kekayaan me. Tweledi, Shidala, Dula. Hola. Asyik orang ni dah lah. Sumen ni. Tamari si orang ni dah tu. Orang ni dulu orang si dia nak me orang ni cakap dulu. Tamari si orang. Pah, tu legend ni lah ni. Tamari si wo legend. Ke? The deal, mean and time, Dwala the Lala the D, Kayla the D, Nela the D, Tangla the D, Sala the D, Leona the D, the D, mean and time. The D, she who the Wuria, Kuria, Paloa Malay. Wuria, the Kuria, man, Wuria, Neneli, Wuria about Yoda, can you say? Wuria about Yoda? I don't say, Canada, look from the wall, can you say, Kabida? Apa orang? That's what you say cindi mana tu? Wuria. Ayong mau say jayong ni cindi, tadi. That's what wuria ni tadi di jiwa Cina. Tamadi ni lalu meau. Ini mana? Tamadi sihu tu, ngah tamadi ni lalu ni tu, ha lalu jiwa. Tamadi sihu jiwa tu, wuria ni tadi. Tujuan ni. Jauh mana tu? That's when we lay to Lego, the D charm, Woody say. You somebody know? Woody say from there, say the Batelamale, Nintendo, DG, any DG named the Mugu Baluko. Tamadi, Alocodale, the D machine Webchimama. Woody and machine Webchimama. Tamadi, Tamadine Lawamala, Woody at the Dina Lawamala. How we eres on the Madi and Uncle at Chima. Papilamale, so the Kajaro. Tamadi and Uncle Kandana, young dealer, Mahobia. A dealer on Banati Male, Nya. Anyanes of Wibadana, Nya. Banyamalaya. Now the village of Kandanga was dealer, Mahobia. Auzila Malaya. Kandanga, Nexapo, Tokabo, Nada, dealer, Mahobia. Get even Lovina. Pale sura dila. Taichi bioyi loudin su. Yo sama lero. Tu jiji biao mala mekin buani ma biao mala. Mekin di vanalong si vale bia ngalo. Vanalong ne. Karaka mekin usulu reno. Mekin ngalo ma. Tama deiti. Tama dengama. Tama wayama, tama dadi, tama damadi. Mekin panaba. How we any making aba watching the Bahu Pedani dale. Taiji who Pedani. Taiji Biogway a Pedani, Lola. A Begu look on Lochin Loa. Gigi Loa Meya. Janea no ta, Tamina ta, Dilo the Diga ta, Bobola, Diga and Tamina Puebla. Diga niyama tame. Damina niyama tame. Bola. Diga ne damina or diga tane. Diga or damina time. Zoyo abeniba. Nabubo we qualify yet we don't niyama. Only erasui. A believer yoda, Bajon yoda le. Deiti shilu. Pashilu. That's when Deiti Ubaloa Male. Pedame, Pecho. Panem Pedamale, Mekin. Panem Pedamale. That's when Mekin, Wai, and Lodi Balonidale, Daiji Pedani, the boy, no?
မဲ့ခင်ကဘယ်နှပါခန္ဓာကဘယ်နှပါ5ပါးမဲ့ခင်5ပါးနဲ့ခန္ဓာ5ပါးကိုရှုကြည့်လိုက်တဲ့အချိန်မှာခန္ဓာ5ပါးကဘာသစ္စာသိတာကဘာသစ္စာသိတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီကဲတော့သစ္စာလေးချက်တဲ့နဲ့ထပ်တိမှသာလဲသံဃာကိုအတွင်းကလုတ်ကင်းမှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့မဆန်းသောတတိတရားလက်ကင်ထားပြီးတော့ထက်ထက်တန်တန်တက်တက်ကြွကြွနုံနုံကြကြအဘတရားစိတ်ပါလက်ပါဆွဲဆွဲမြဲမြဲကျင့်ကြံကြိုးစားပွားများအထောက်နိုင်ကြပါစေကုန်သတည်း